မင်္ဂလာပါရှင်ဇန်နဝါရီလ4ရက်နေ့ညနေပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မရွှေရက်ဒီပါရှင်ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ဂျိုရူးတိမ်မုံကြီးရဲ့ခမာတော့မင်္ဂလာပင်လယ်ရောမြောက်ပိုင်းမှာတိမ်အသင်းအတင်းရနေတိမ်ထူရနေပြီးတော့ကပ်ပလီမင်းလန်ပြင်းနဲ့ဂျန်မင်္ဂလာပင်လယ်ရောမှာတိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြောက်ပိုင်းဒေသတွေမှာတိမ်အသင်းအတင်းရနေတိမ်ထူရနေရောတွေ့ရပါတယ်ရှင်ဒီတိုက်ခိုက်နိုင်မှုခံမှန်းချက်တည်းအရရခိုင်ကန်ယူရန်မြို့အကျုံမော်ကန်ယူရန်မော်နဲ့တနင်္သာရီကန်ယူရန်တရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလီတိုင်နှုံးနေရာတနင်္သာရီရွှေမိုင်ရနေ12မိုင်နှုတ်တက်ခတ်နေပါတယ်ရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခံမှန်းချက်တည်းအရပသိမ်၊ပဲခူး၊မော်လမြိုင်၊ဓာဝဲစတဲ့မြို့တွေမှာနေသားနိုင်ပါတယ်။ရန်ကုန်မှာတော့တိမ်အသင်းအတွက်ဖြစ်ထောင်းနိုင်ပါတယ်။စစ်တွေ၊မကွေးနဲ့ဖအံမြို့တွေမှာမိုးရွာဖို့အလားအလာရှိနိုင်ပြီးတော့နေရာကွက်ကြားကနေရာကျကျမိုးရွာသွားနိုင်တယ်လို့ခံမှန်းထားပါတယ်ရှင်။ဆလဘီမြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခံမှန်းချက်တည်းအရလိုက်ကော်မှာနေသားနိုင်ပါတယ်။ဟာခါ၊မုံရွာ၊မြကြီးနား၊မန္တလေး၊လားရှို၊တောင်ချီ၊ကျိုင်းတုံစတဲ့မြို့တွေအားလုံးဒီဘက်မှာတော့မိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာကွက်ကြားကနေနေရာကျကျမိုးရွာသွန်းနိုင်တယ်လို့ခံမှန်းထားပါတယ်ရှင်။မိုးရွာချိန်ခံမှန်းချက်တည်းနေနေရတော့ကချင်ပြည်နယ်စကိုင်းတိုင်းချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနယ်မန္လီတိုင်းဒေသအချို့မှာ20မီလီမီတာကနေ40မီလီမီတာဝန်းကျင်လောက်ရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ညဘူးချိန်ခန့်မှန်းချက်တည်းအရောကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်မှာညဘူးချိန်နေရ6ဒီဂရီစင်တီဂရိတ်ကနေ12ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပြီးတော့ကြံ့နေသားရီမှာ73ဒီဂရီစင်တီဂရိတ်ကနေ20ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်။မြမပင်လယ်ပြင်ခန့်မှန်းချက်တည်းအရောမြမကန်ယူရန်တရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအနှဲငယ်ရနေလှိုင်းအသင်းတက်ရှိနိုင်ပါတယ်။လှိုင်းမြင့်နေရတော့တပင်းကနေ၄ပေလောက်မြင့်တက်နိုင်ပါတယ်။မန္တလေးမြို့နဲ့အနီးတစ်ဝိုင်း၅ရက်စာခမန်းချက်တည်းအရောတနင်္ဂနွေတနင်္လာနေ့တွေမှာမိုးရွာဖို့အလားအလာရှိနိုင်ပြီးတော့ကြံ့နေရတဲ့မှာကတော့အများအားဖြင့်တာယာနိုင်ပါတယ်။ရန်ကုန်မြို့နဲ့နီးရိုက်ခမန်းချက်ကတော့လာမယ့်၅ရက်လုံးရန်ကုန်မှာအများအားဖြင့်တာယာနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောင်းနဲ့ညီတို့ရဲ့ခမန်းချက်ကလည်းတနင်္ဂနွေတနင်္လာနေ့တွေမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။ကြံ့နေရတဲ့မှာကတော့အများအားဖြင့်တာယာနိုင်တယ်လို့ခမန်းထားပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။